明了表卫星了，好看明了工作没？中南的事业呢？那长生的姑娘，女有没有 American 比方数？现在比方数尼姑罗面，年年也高兴嘛？你妈比都面谈，一生生活更加比你吧嘞？今天晚上双面皮比了，年年也高兴也 USA 三亚大一点皮吧？今天明年没包过晚了。新内容也要帮你也扛上路撇走，郭某英去吧嘞。郭某英怎么样？杨叔，你妈那个弄怎么了？五点三呢？说话不稳，娘，你都说着我给他都要五十万呢，我这罗娘，没有打说着我给他五块洋面呢，我这罗娘，你妈怎么着搞个五十九？都底下不就没有没有来呢？怎么着扛上面前路？比方说，你过了面年年也刚事业，一看今年呢，忙得里没有钱啊，等着把大路也勒嘛，该点别人，啊，讲究点别结果，过莫黑嘛，怕家点别别吧样，搬家阿爸了面。OK， 昨晚那事业，那让我算那可能，旅游没有，没人敢比方说，比方说你过了面年年也刚事嘛，比方说你妈那样了，怎么了？我等一下呢，说话破一面。比对着的，我讲，都要五十万的比对着的股子来面，没单着的，我讲五千万面的股子来着面，你妈挣不着，搞到面程度，你大爷看钱。对，人家说他们那几年比对着的，我讲，没单着的，我讲，你多少股子来面阿罗，所有阿婆的面阿罗，你他妈挣不着，搞到面怎么样？他们那五点生意，干一堆偏心的物件叫。在库卡，在看边呢，车内的，边呢电影上，以前上片内的有，七八的。啊，当然中，年代中，感觉脾气当然爱的多，怎么了？五点生意，啊，苗民羡慕过，雷大伟接触点来七八的，啊，苗族年年到来以后，接触都相继来七八的，那，都到，怎么了？一天面啊？这看一年嘛，别个里面，如今如今家面呢，那光别的那面的，罗来也比的呢，人家大，啊，所以啊，说说，也像那样多，哪吒是有话的会，别的那几天，屁的也是吧的，这苦等了五天生，所以啊，干脆撇清，来那一年嘞，去打打，人一到没撇皮，啊，家里的那人，啊，吃饱饭都没有，啊，蹲着都没有撇，偏嘞。包包了你嘛，一根皮包的，都。再看这苗大路嘛嘞，伊本个里，罗人家就叫木苗叫，那公路伊啥地米，加松林也是你的不？地心里也是家的。再看这苗大路伊现在呢，哪间说看边说皮，我觉得也是家包的。再看路伊，看啥尼阿多，为的哪个？比方你妈那个喏。啊，收养嘛，你妈比妈妈，六六出头钱，看下地户，今朝容易就看单元那面，一男人，身体干的也稀巴的。你，瞅瞧，农庄马边，单笔单位面，前三年西头他们那几年，弄到乌克兰面啊，这拍的那嘛，我们过年时候到，把各地吃的那片，好吧。西门这面啊，再看一边那边，阿面龙光的跑，琵琶弦，阿珍珠来把的。嘎吉，平安的什么？内家的少，但苏州面的少爷全是有各色的嘛的。嘎贵，再看一边，再看一边呢，内家少大块的苦，破西域也苦来西，拿啥看面皮？因阿多面嘞，内山面啊，地家子。用牛皮子里面插满的，少少多少只麻的，讲的 ，American、Mexico， 奶奶们买多少泥巴啊 ？American 白马，全是有开的，你家到这块面，双面来洗的哦，啊都有这只麻的。嘎子，台湾这些，你家家里洗多，再看一边呢，牛奶、鸡奶、鸡蛋面啊，土豆皮、毛肉牛奶、无底料牛奶面呗。这看人单眼那路，啊对，路里汽车没有什么人呀，地少雨，
ရခိုင်တိုင်းရင်းသားများလူနေအခြေကျစီမံကိန်းများရေဆွဲအကောင့်တွေဖို့ဆောင်ရွက်စီစဉ်ပါသည်ငါအမှန်တကယ်ရေရှည်နေထိုင်အခြေချလိုသည့်ရခိုင်လူမျိုးများနှင့်အခြားမြန်မာတိုင်းရင်းသားအစ်စစ်စစ်များအားဘူတိတော်မောင်းတော်စစ်တွေစားသည့်ရခိုင်ပြည်နယ်မြောက်ပိုင်းနေဆက်တချောက်ဒေသများတွင်မြေခွက်များမြေရိုင်းမှဖော်ထုတ်ခြင်းများလေယာဉ်များဖော်ထုတ်ခြင်းများအိုးအိမ်တိုက်ခိုက်များတိဆောက်ခြင်းများလေမြေဥယျာဉ်ခြံပြများဖော်ထုတ်ခြင်းများကိုစီမံကိန်းများချမှတ်၍ရခိုင်တိုင်းရင်းသားတို့အားတတ်မှတ်စည်းကမ်းများနှင့်အညီဝင်ငှပေးစေကြပါသည်စလုံးဘူတိတော်မောင်တော်စစ်တွေဆောက်သောဘင်္ဂလားဒေ့ရှ်နယ်စပ်ရခိုင်ပြည်နယ်မြေယာများပေါ်တွင်ရခိုင်တိုင်းရင်းသားတို့၏မြို့ပြကျေးရွာလေမြေစီမံကိန်းများစာဒီစမန်ကြီးများအောင်မြင်လာသည့်အခါရခိုင်ပြည်နယ်အားတိုင်းတစ်ပါးသောဘင်္ဂါလီများ၏လူမျိုးလိုက်ခလိုင်းလုံးပေါ်မှာဖိတ်ပြီးဝင်ရောက်လာမှုအားကျွန်ုပ်တို့တိုင်းရင်းသားရခိုင်လူမျိုးများ၏လူတွေအင်အားမြို့ပြဂရိုင်းကြီးတိဆောက်၍ခုခံမှသာကျွန်ုပ်တို့ရခိုင်ပြည်နယ်နှင့်ပြည်တော်စုကြီးအသက်ဆက်နိုင်မည်ကိုကျွန်ုပ်တို့ယုံကြည်ပါသည်တမန်ကြီးခင်ဗျာနံပါတ်5အလားတူပင်မန္တလေးမြို့ကြီးတည်လဲငွေကြေးလျက်ရှိပါသည်အောင်ကျော်ချမ်းဤမန္တလေးဟုတင်စားခံရသောကျွန်ုပ်တို့ဤမြမာတို့ဤမန္တလေးသည်လူဦးရေပောက်ပွဲမှုကြီးတည်းဖြစ်ပေါ်နေသောအရှိတ်ဘက်ကန္နာလရစ်တိုင်းကာထေးပြည်သားတို့ဤကြောဆန်ရမြမာစကားလုံးဝမျှပင်မပြောနိုင်သောမြမာမှတ်ပုံတွင်မြမာနာမည်ပြောင်းသွားသောတရုတ်တို့ဤအဖြစ်ခံမန္တလေးဖြစ်လျက်ရှိနေပါသည်နံပါတ်6မန္တလေးမှာကြောင်မဲတီဘောလာရှုကိုခိုင်မူစင်တချောက်လို့ဒေသအားလုံးဒီတရုတ်လူမျိုးတို့တိုင်းနာမသားတို့လက်ဝဲသူစစ်ပွဲမရှုံးနိုင်ရဘဲနဲ့စစ်မတိုက်ရဘဲနဲ့ကြောက်တော်လည်းရှိသည်တွေ့မြင်နေရပါသည်နံပါတ်9တမရကြီးနှင့်လွတ်တော်ဥက္ကရာကြီးများလွတ်တော်ကိုစတဲ့တော်များနှင့်ဗမာတပ်မတော်ပေါင်းတော်များသည်အမျိုးချစ်သောအမျိုးကိုကာကွယ်ဆောက်ရှောက်ခြင်းသည်မင်္ဂလာတရားတော်နှင့်ညွှန်ချင်းရှိသည်ကိုသိမြင်ထားပြီးသည်များဖြစ်သည်ဟုကျွန်တော်တို့ယုံကြည်သည့်အတွက်ဂျူးကဲ့သို့တိုင်းတစ်ပါးဗန္ဒာလီများရိုဟင်ဂျာများနှင့်တရုတ်ပြည်ကြီးသားများတို့၏လက်တွဲသို့တဝက်များကြာဆင်းနေပြီဖြစ်သောရခိုင်ပြည်နယ်နှင့်မန္တလေးမြို့ကြီးအားအချိန်မီပြန်လည်ကတည်နိုင်ရန်အချိန်မီသေးသည်ဟုကျွန်တော်တို့ယူဆပါပြီဤအကြံပြုစာတမ်းကိုတင်ပြလိုက်ခြင်းဖြစ်ပါသည်နံပါတ်၈လူမှုကြီးကြပ်ရေးဦးစီးဌာနအားပြန်လည်၍အောက်ခြေမှအထက်ထိဖွဲ့စည်းပုံတစ်ခုလုံးကိုတိကျစွာစစ်စစ်ပြုပြင်၍တန့်ရှင်းမှုများပြုလုပ်စီခံပါသည်ပြည်တော်စုအားကဲတင်လိုသောမြို့ကြီးဆက်ဆက်ရှိသောဝန်ထမ်းအားရှိအစ်စ်များခန့်အပ်၍ဖြစ်စီလူမှုကြီးကြပ်ရေးဥပဒေသစ်များအားလွတ်တော်နှင့်တွင်ဥပဒေတရားပြဋ္ဌာန်း၍ဖြစ်စီဆောင်ရွက်စီခံပါသည်နံပါတ်9အခုလက်ရှိဗန်ဂလီမျိုးနွယ်များရိုဟင်ဂျာများနှင့်တရုတ်ပြည်ကြီးသားများအား၎င်းတို့၏လက်ဝဲရှိမြန်မာနိုင်ငံသားမှတ်ပုံတင်ကပ်ပြားများအားပြန်လည်၍စစ်စစ်သောစီမံချက်တစ်ခုချမှတ်စေကြပါသည်နံပါတ်10လူမှုကြီးကြပ်ရေးဝန်ထမ်းများမှအဂတိလိုက်စား၍ပေးအပ်ထားသောဘင်္ဂါလီရိုဟင်ဂျာနှင့်တရုတ်လူမျိုးများထံမှနိုင်ငံသားမှတ်ပုံတင်စီစီကပ်ကားများပြန်လည်ပြီးချုပ်တင်းကဒီပိုတေးရှင်းမူရင်းနိုင်ငံသို့ပြန်၍နှထုတ်စေကြပါသည်နံပါတ်11အမေရိကန်ပြည်တော်စုဒွေမလင်နိုင်ငံသားလျှောက်ထားသူများကိုအင်တာဗျူးအနည်းဆုံးတစ်နာရီကြာစီစီခြင်းဘာသာတကားစစ်ဆေးခြင်းအမေရိကန်တမိုင်းအားအမေရိကန်တမိုင်းဘုဒ္ဓရများအားစစ်ဆေးခြင်းများအောင်မြင်မှသာလျှင်နိုင်ငံသားခွင့်ပြုပါသည်အမေရိကန်နိုင်ငံတွင်ဆက်လက်နေထိုင်ရန်မဖြစ်နိုင်သူများကို deportation ပြန်လည်နှုတ်ချင်းပြန်လည်နှုတ်ချင်းများကိုအမေရိကန်နိုင်ငံတွင်အတိလင်းကျင့်သုံးလျက်ရှိပါသည်ရခိုင်ပြည်နယ်နှင့်မြမာတို့၏အောင်ကျော်ချမ်းအေးမန်းလေးမြို့ကြီးအားတမရကြီးနှင့်နိုင်ငံတော်ခေါင်းဆောင်များကဲတင်နိုင်လိမ့်မည်ဟုကျွန်တို့ယုံကြည်အားကိုးလျက်ဒါရိုက်တာဖွဲ့ဤကူစားမိုဟင်းပြည်တော်စုညီကိုတော်များအင်ဂျင်ကြီးကောင်စီနယူးယောက်မြို့အမေရိကန်ပြည်တော်စုကျေးဇူးတင်ပါတယ်ပြည်တော်နေတာ